အားလုံးမင်္ဂလာပါတွေ့ဝင်ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အခုဒီဗီဒီယိုမှာကျွန်တော်ပေးစာထောင်ထဲရနေပြီးတော့အခုအချိန်ထိပေါ့နော်တင်ခဲ့သမျှဗီဒီယိုတွေအကုန်လုံးကိုဘယ်မှာပြန်ရှာလို့ရလဲဆိုတာလေးကိုပြောပြချင်ပါတယ်ကျွန်တော် link စုထားတဲ့ post လေးတစ်ခုရှိတယ်ပေါ့နော်တော်တော်များများဟိုမသိကြလို့ပါအဲ့တော့ကျွန်တော်တို့ဟိုပါပေါ့နော် Facebook ထဲဝင်ပြီးသွားရင်ကျွန်တော်တို့ page ထဲကိုတစ်ချက်သွားပြီပါအဲ့တော့ကျွန်တော်အဲ့ဒီ post မှာအများနဲ့ update လုပ်ပေးတယ်ပေါ့နော်ကျွန်တော်အပေါ်မှာတွေ့လာနော် feature ဆိုတာလေးတစ်ခုတွေ့လိမ့်မယ်အဲ့ post ကိုကျွန်တော်တို့နှိပ်ပေးပါတချို့ကျတော့ဒါတင်တန်းကြော်ညာဆိုပြီးတော့ဘာပဲကြော်သွားကြတာပေါ့နော်အမှန်တော့အဲ့ထဲမှာကျွန်တော်တို့ဟိုးရင်ပိတ်စထောင်ထဲရဗီဒီယိုတွေရောအခုနောက်ပိုင်းတင်တဲ့ဗီဒီယိုတွေအကုန်လုံး link စုပေးထားတာရှိပါတယ်ကျွန်တော်ဒီအောက်ကိုနည်းနည်းဆင်လိုက်နော်အဲ့ဒီမှာကျွန်တော် YouTube channel link လည်းပေးထားတယ်ပြီးတော့ရင်ဒီ general knowledge of computer ဆိုတာက computer နဲ့ပတ်သက်ပြီးတော့တည်ထားရမယ့်အထွေထွေဘိုးတုတာပေါ့နော်အဲ့ဒါတွေအကုန်လုံးဟိုးစပြီးတော့တင်ပိတ်စဖွင့်နေရတင်ထားခဲ့တဲ့ဗီဒီယိုတွေအကုန်လုံးပေါ့နော်အဲ့ဒါဒီထဲမှာရှိတယ်နှိပ်ကြည့်လို့ရတယ်ပေါ့နော်100ကျော်ရှိပါတယ်ဗီဒီယို100ကျော်ပြီးတော့ရင် web excel powerpoint page maker နဲ့ပတ်သက်တဲ့ tutorial ဗီဒီယိုတွေကြတော့ဒီမှာကြည့်ပါPhotoshop နဲ့ပတ်သက်တဲ့ tutorial ကိုဒီမှာကြည့်ပါအဲ့ဒီမှာကျွန်တော်အကုန်လုံးအမြဲတမ်း update လုပ်ပေးထားတယ်ဟိုပြတ်သွားမှဆိုရင်တော့အထက်ဟာတွေ copy ယူပြီးတော့ notepad ထဲမှာပဲဖြစ်ဖြစ်ပေါ့နော် paste ချထားလို့ရတယ်တကယ်လို့က camera သုံးလဲဆိုရင်လည်း Microsoft Word ထဲမှာထည့်ပြီးတော့ဒီစာတွေကိုပေါ့နော်ကျွန်တော် copy ကူးပြီးတော့ဒီကောင်အခုနှိပ်ကြည့်လိုက်ပေါ့နှိပ်ပြီးတော့အဲ့ထဲမှာရှိတဲ့ဟာတွေအကုန်လုံးကျွန်တော်တို့save ဟိုပါနော် save copy ယူပြီးတော့ Microsoft Word ထဲမှာ paste သွားချပြီးသွားလို့ရှိရင်အဲ့ဟို PDF file တွေပါတယ်ပြောင်းထားပြီးတော့တင်ထားလို့ရတယ်ပေါ့နော်ကျွန်တော်လည်းပြတ်သွားမှာဆိုတော့အမျိုးတင်ထားတာရှိပါတယ်ဒါမှဆိုအများကြီးပဲနော်အများကြီးပဲအဲ့ဒါလေးကြည့်ပါအဲ့ဒါ camera scale တက်ပါတယ်ကျွန်တော်တို့လည်းစလေးလာတော့အဲ့လိုမျိုးတိုလီမုစာလေးလေးလာတာပေါ့နော်အတင်တန်းမှာကျတော့ကျွန်တော်တို့အကုန်ပြည့်စုံကဟိုမတင်ပေးနိုင်ဘူးလေမတင်ပေးနိုင်ဘူးဆိုတာကဒီတင်တန်းရဲ့ budget ရဲ့နောက်ပြီးသွားလို့ရှိရင်ဟိုပါပေါ့နော်ဝင်ရတဲ့ level တွေကမတူရတဲ့အခါကျတော့ဘယ်တန်းမဆိုပေါ့နော်အကုန်ပြည့်စုံပါမှာတော့မဟုတ်ဘူးအဲ့တော့ဒီလိုဟာမျိုးလေးကျွန်တော်တို့တိုလီမုစာလေးလေ့လာရတယ်အဲ့ဒါဆိုရင်ပို့ပြီးတော့ camera scale ပိုတက်ပါတယ်ကျွန်တော်လည်းအဲ့လိုမျိုးလေ့လာရတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီဗီဒီယိုလေးမှာနော်ကျွန်တော်တို့တင်ထားတဲ့ဗီဒီယိုတွေအကုန်လုံးဒီမှာလာရှာပါလို့ပြောချင်ပါတယ်နော်တခုခုသိချင်တာရှိရဆိုရင်လည်းကျွန်တော်တို့ page messenger မှာပဲဖြစ်စေဒီ view ရဲ့ comment အောက်မှာပဲဖြစ်စေမေးလို့ရပါတယ်နော်